လုံးမဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ကတော့ကျွန်တော်တို့ပုံမှန်တင်ဆက်ပေးနေတဲ့နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ဖို့အချိန်ကြာရောက်လာပါပြီဆိုတော့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီဥရောပချန်ပီယံကိုပူပူနွေးနွေးရပြီးချန်ပီယံဖြစ်ထားတဲ့ Bayern Munich အသင်းက German Bundesliga ဖိုကေဖလားကိုပါရပြီးအချိန်မှာချန်ပီယံလိဖလားကိုရလို့ဖလား၃လုံးရခဲ့တာပါ Hansi Flick အတွက်တော့ချန်ပီယံလိတမိုင်းတစ်လျှောက်မှာဘယ်ကလပ်အသင်းမှစွမ်းဆောင်နိုင်ခြင်းမရှိခဲ့တဲ့ပွဲတိုင်းနိုင်ပြီးချန်ပီယံဖြစ်ခဲ့တာပါဆိုတော့ဒီလောက်ကောင်းတဲ့ခြေစွမ်းဒီလောက်တောင်တင်းတဲ့လူစင်းအကောင်းဆုံးပုံစံတွေနဲ့ဖွဲ့စည်းထားတဲ့ဘိုင်ယန်ဟာလာမယ့်ရာသီချန်ပီယံလိပြိုင်ပွဲမှာလည်းဘိုးဆွဲဖို့ရေပန်းစားဆုံးစင်းထဲမှာပါလာပါတယ်။ဒါပေမဲ့ဂျော်ဗြိတိန်ရဲ့ဝီလီယံဟေးတို့စကိုက်ဘတ်တို့ဖက်ဒီပါဝါတို့ကထုတ်ပြန်ထားတဲ့အလေးပေးမှုတွေမှာလာမယ့်ရာသီရဲ့ချန်ပီယံလိပြိုင်ပွဲမှာဘိုးဆွဲဖို့ရေပန်းစားအဆုံးသင်းမှာဖတ်ဂွာဒီယိုလာရဲ့မန်ချက်စတာစီးတီးနဲ့ဟန်စီဖလစ်ရဲ့ဘိုင်မြူနစ်အသင်းကဘိုးဆွဲဖို့ပူးတွဲရေပန်းစားဆုံးဖြစ်ထိတ်ဆုံးမှာရှိနေပါတယ်ဒီနေ့အသင်းကဒီနေ့ရာသီအတွင်းမှာချန်ပီယံလိပြိုင်ပွဲမှာအထိုက်လျောက်အောင်မြင်မှုတွေရခဲ့ပေမဲ့ဘိုင်ယန်ကချန်ပီယံဖြစ်ခဲ့တာပါဒါပေမဲ့ဂွာဒီယိုလာရဲ့အသင်းကတော့ဘိုင်ယန်နဲ့အတူ9-4နဲ့ပူးတွဲရေပန်းစားဆုံးဖြစ်ပါတယ်ပြီးခဲ့တဲ့နှစ်ချန်ပီယံလီဗာပူးကတော့6-4နဲ့ဒုတိယနေရာမှာရှိပါတယ်လီဗာပူးနဲ့အက်တလက်တီကိုမက်ဒရစ်ကိုရှုံးပြီးချန်ပီယံလိကွာတာဖိုင်နယ်တက်ခွင့်မရခဲ့ပေမဲ့ယာဂန်ကလော့ရဲ့အသင်းကအကောင်းဆုံးပုံစံအနေထားမှာရှိတဲ့အတွက်ကြောင့်ဒုတိယနေရာမှာထပ်ပြီးတော့6-4နဲ့ရေပန်းစားနေရပါအဲဒီနောက်မှာတော့ချန်ပီယံလိဘောလုံးပွဲထိတက်လာပြီးအနည်းဆုံးအခြေအနေရောက်ခဲ့တဲ့ပဲရစ်စိတ်ဂျာမန်က9-4ရှိခဲ့ပြီးသူ့ရဲ့နောက်မှာတော့ဒီချန်ပီယံလိဖလားကိုအကြိမ်များဆုံးရထားတဲ့ဇီနီဒီစီတန်ရဲ့ရီယယ်မက်ဒရစ်က15-2ရှိပါတယ်ပြီးတော့မှအသစ်ပြန်လဲတီဆောက်နေတဲ့ပြိုင်ပွဲတိုင်းမှာရေပန်းစားဆုံးအမြဲလေးဖြစ်လို့ရှိတဲ့ဘာစီလိုနာအသင်းကဒီဒီချိန်မှာ10-4နဲ့အောက်ကိုကျသွားပါတယ်သူ့ရဲ့အောက်မှာတော့ဂျူဗန်တက်စ်က14-4ပြီးတော့မှဒီဂျူဗန်တက်စ်ရဲ့အောက်မှာတော့ဒီချယ်ဆီတို့ဘရီရှာဒေါ့မန်တို့မန်ချက်စတာယူနိုက်တက်တို့လိုအသင်းတွေက22-4နဲ့အလေးပေးထားပါတယ်နောက်ထပ်တစ်ခုကတော့ချန်ပီယံလိပြိုင်ပွဲဘောလုံးပွဲမှာရှုံးနိမ့်ခဲ့ပြီးနောက်ပဲရစ်စိတ်ဂျာမန်ရဲ့ပရိသတ်တွေကပဲရစ်မှာကားတွေမီရှူတာတွေရဲတွေနဲ့ရန်ဖြစ်တာတွေဖျက်ဆီးတာတွေပါလုပ်ခဲ့တယ်။ဒါကြောင့်ပဲရစ်ကရဲတပ်ဖွဲ့ကအဲ့ကိစ္စတွေအလုံးကိုဖြေရှင်းခဲ့ပြီးတဲ့အခါမှာစုစုပေါင်း PSG ပရိသတ်148ယောက်ကိုဖမ်းဆီးထိန်းသိမ်းခဲ့ရတယ်။တချို့ပုံတွေမှာဆိုပြကျွန်တော်တို့တွေ့တာပြစ်မဲ့ကားတွေကိုမီရှူတာဖျက်ဆီးတာတွေပါလုပ်တယ်ဗျ။ဒါကတော့နည်းနည်းလေးစိုးတယ်ဗျ။ကို့အသင်းနိုင်သည်ဖြစ်စေရှုံးသည်ဖြစ်တယ်ကျွန်တော်2019ချန်ပီယံလိဘောလုံးပွဲသွားကြည့်တော့ဆိုရင်ဂျူဗန်တက်စ်ပေးတဲ့သူတို့အသင်းရှုံးသွားပေမဲ့သူတို့အေးအေးဆေးဆေးနဲ့ပဲအရှုံးကိုလက်ခံပြီးပြန်ခဲ့တယ်ဒီကြားထဲမှာလည်းတူရင်းမှာလည်းဘာမှဖျက်ဆီးတယ်ဆိုတော့လည်းမကြဘူးဒါပေမဲ့ PSG ပြည်သက်တွေကနည်းနည်းလေးတော့ပို့ပြီးတော့ကြမ်းတယ်ဗျဒါကြောင့်ချန်ပီယံလိပြိုင်ပွဲအရှုံးပြီးမှသူတို့ပို့ပြီးတော့ပောက်ကွဲတယ်တစ်ချိန်တည်းမှာအဓိကပြိုင်ပွဲဖြစ်တဲ့ပြင်သစ်မှာဆိုရင်မာဆေးပေါ့မာဆေးရဲ့ကစားသမားဖြစ်တဲ့ဒီမီထရီပါယက်ကပြင်သစ်မှာတခုတည်းသောချန်ပီယံဖြစ်ထားတဲ့ချန်ပီယံလိချန်ပီယံဖြစ်ထားတာမာဆေးပါဆိုပြီးတော့သူက Instagram မှာဗီဒီယိုတင်ပြီးတော့ PSG ပြည်သက်တွေကိုပိုဒေါသထွက်စေတဲ့ဗီဒီယိုတစ်ခုကိုတင်ခဲ့တယ်သူကတော့ရှင်းရှင်းလေးမင်းတို့ဘလောက်ပဲကောင်းကောင်းချန်ပီယံလိချန်ပီယံအဖြစ်ပြင်သစ်မှာပိုဆွဲထားတာသူတို့တသိမဲ့ရှိတယ်ဆိုပြီးပြောထားတာပါမာဆေးကချန်ပီယံလိပြိုင်ပွဲမှာ1993တုန်းကဘိုးဆွဲထားတာလည်းဖြစ်ပါတယ်နောက်တစ်ခုကချန်ပီယံလိဘောလုံးပွဲမှာဘိုးဆွဲခဲ့အပြီးမှာဘိုင်မြူနစ်အသင်းရဲ့နီးပြဟန်စီဖလစ်ကတီယာဂိုအက်ကန်ထာရာရဲ့အနာဂတ်ကိုသူ့အနေနဲ့လုံးဝမသိဘူးကစားမကိုယ်တိုင်ကဒီ challenge အသစ်လုပ်ချင်လို့အသင်းကထွက်ခွာပွဲရှိတယ်လို့ report တွေမှာဖော်ပြထားပေမဲ့အဲ့ဒီမီဒီယာသတင်းစာရှင်းလင်းပွဲမှာတော့တီယာဂိုအက်ကန်ထာရာတယောက်အသင်းမှာဆက်နေပွဲရှိတယ်လို့ပြောထားပေမဲ့သူ့ရဲ့အနာဂတ်ကိုသူဆုံးဖြတ်သွားပွဲရှိတယ်ဆိုပြီးသူကတော့ပြောထားတယ်ဆိုတော့လီဗာပူးအသင်းကသူ့ကိုထဲထဲဝင်ဝင်ကြိုးပမ်းပြီးလိုက်နေသလိုအာဆင်နယ်အသင်းကလည်းအခြေအနေကိုစောင့်ကြည့်နေတဲ့အနေထားပါနောက်တစ်ယောက်ကစိတ်ဝင်စားစရာတစ်ယောက်ကဘိုင်မြူနစ်ကိုအငှားလာကစားတဲ့ Everto Odriozola ဆိုတဲ့ချာတိတ်လေးပြဒီကစားမကဒီရီယယ်မက်ဒရစ်မှာယာဒီဝက်ကစားပြီးတော့မှဘိုင်ယန်ကိုရောက်လာခဲ့တယ်သူ့ရဲ့အခြေအနေဆိုရင်သူကရီယယ်မက်ဒရစ်နဲ့တူဒီနေ့ယာဒီမှာစူပါဖလားရတယ်လာလီဂါရတယ်။ဘာကြောင့်လဲဆိုတော့လာလီဂါမှာသူအတိုင်းအတာတစ်ခုဒီပွဲတွေကစားခဲ့တဲ့အတွက်လာလီဂါရတယ်။ဒါအပြင်ဘိုင်ယန်နဲ့ဖလား3လုံးရတဲ့အခါမှာသူကဖလား5လုံးတော့ရလိုက်တယ်။လီ2လီမှာဒီကအမှတ်ပေးချန်ပီယံအပါအဝင်ဖလား5လုံးရတယ်။ချန်ပီယံလိလည်းပါခဲ့တယ်။ဒါပေမဲ့တရားစီလုံးတိုက်တာနဲ့သူကစားခဲ့တာက10ပွဲပဲရှိတယ်။ဒါပေမဲ့ကန်ကောင်းကျင်တော့ပြောပါတယ်။ကြောင်းသွားတဲ့အသင်းမှာလည်းဖလား3လုံးနဲ့အောင်မြင်မှုထက်ရတယ်ဆိုတော့အိုဒီယိုဇိုလာကိုရီယယ်မက်ဒရစ်အပါအဝင်မဒရစ်ပြည်သက်တွေကလည်းဂုံယူဝမ်းမြောက်နေကြပါတယ်ဒါကလက်ရှိနေထားပါနောက်လက်စတာစီးတီးအသင်းကတော့နောက်ခံလူဘန်ချီဝက်ကိုရောင်းချဖို့ပြင်ဆင်ထားတဲ့ချယ်ဆီကိုပြောင်းလူနီးပါရှိနေတဲ့အချိန် ISK ဘယ်နောက်ခံလူဖက်လီယာဖီကိုခေါ်ဖို့လုပ်နေတယ်
ချိန်ထဲမှာတက်ဂလီယာဖီဂိုကိုခေါ်ကျင်တဲ့ကလပ်တွေအများကြီးရှိတဲ့အထက်မှာဘာဆိုနာအသင်းလဲပါလာတယ်သူသဖြင့် Jordi Alba ကိုထုတ်မယ်ဒါမှမဟုတ်ရှင် Junior Firpo ကိုထုတ်ပြီးတော့အဲ့နေရာမှာအပြောင်းလဲတွေပြောင်းလဲဖို့များစွာလုပ်ဖို့ကိုမန်ပြင်ဆင်ထားပုံရတယ်ဆိုတော့တက်ဂလီယာဖီဂိုကိုခေါ်ကျင်တယ်ဒါပေမဲ့ဒီကစားမကို Leicester ဘက်ကလည်းချေးဝဲနေရာမှာပြန်အစားထိုးဖို့အတွက်ခေါ်နေတယ်ဆိုတော့ဘာဆိုနာနဲ့ဒီ Leicester City ကြား3ပွင့်ဆိုင်အားပြိုင်မှုပါနောက်တစ်ခုကတော့ Atletico Madrid ကခေါ်ဖို့လုပ်နေတဲ့ Alan ပေါ့ Atletico Madrid ကThomas Partey ကိုရောင်းနိုင်ပွဲရှိပြီးတော့ Alan ကိုရရင်ရောင်းနိုင်မဲ့သဘောဒီချိန်မှာ Thomas Partey ရဲ့အလားအလာကလည်းကလပ်မှာဆက်ရှိရမယ့်အနေထားဘာကြောင့်လဲဆိုတော့ Atletico Madrid ခေါ်နေတဲ့ Alan က Everton အသင်းကိုပြောင်းရွှေ့ဖို့နီးစပ်သွားပြီးသဘောတူညီမှုရသွားပြီ Napoli ဘက်ကသူ့ကိုပေါင်36တန်းနဲ့ရောင်းဖို့သဘောတူထားတယ် Atletico Madrid ကလည်းကမ်းလှမ်းမယ်ပေါင်တန်း30လောက်ဆိုတော့6တန်းလောက်กว่าတော့ Napoli က Alan ကို Premier League က Everton ကိုရောင်းဖို့သဘောတူလိုက်တယ် Everton ကလည်းအဓိက Carlo Ancelotti က Napoli မှာနီးပြခဲ့ဘူးတော့သူ့ရဲ့ကစားမဟောင်းကိုသူပြန်ခေါ်တဲ့သဘောပဲဆိုတော့ဒီ Arsenal အတွက်တော့ထိုးနှက်ချက်တစ်ခုဖြစ်သွားပြီးတော့ Thomas Partey ရဲ့အလားအလာလည်းမသေးကြဘူး Everton အသင်းကတော့ Napoli ရဲ့ကွင်းလယ်ကစားမ Alan ကိုရပြီ Juventus အသင်းကလည်းသူတို့ရဲ့ကစားမတွေကိုရောင်းထုတ်ဖို့လုပ်နေတဲ့အချိန် Parin ဆိုတဲ့လူငယ်ဂိုးသမားပေါ့ Italy လူငယ်ဂိုးသမားလေးကို Fulham ကိုပေါင်17တန်းနဲ့ရောင်းချဖို့သဘောတူလိုက်ပြီဆိုတော့ Fulham က Juventus ရဲ့နောက်ထပ်ကစားမတစ်ယောက်ကိုထပ်ခေါ်တယ်ဆိုတော့ Juventus အနေနဲ့တယောက်ပြီးတယောက်ရှင်းတယ်ပေါ့အခုဆိုရင်4ယောက်မြောက်ရှင်းတဲ့သဘောပါဒါအပြင် Andre Pirlo ကတော့ဒီကနေ့မှာပဲ Juventus အသင်းရဲ့လေ့ကျင့်ခန်းအစီအစဉ်တွေ Juventus အသင်းရဲ့နီးပြရာတို့ကိုစတာဝန်ယူပါပြီဆိုတော့ Andre Pirlo တယောက်ဘယ်လိုစွမ်းဆောင်မလဲသူဘာတွေကြံစည်ထားလဲ Juventus ရဲ့ plan ကရောဘာလဲဆိုတာကိုစောင့်ကြည့်ရတော့မှာပါနောက်တစ်ခုကတော့အခုအပြောင်းရွှေ့ဈေးကမှာလူခေါ်ဖို့ခက်ခဲဖြစ်နေလို့ပိတ်သက်တွေရောင်စိတ်ပြတ်နေတဲ့ Manchester United အသင်းကကစားမခေါ်ဖို့အတွက်ရှီရင်းဆွဲကစားမတွေကိုအငှားချတာတွေရောင်းတာတွေလုပ်နေတဲ့အချိန်သူတို့ရဲ့လူငယ်ကစားမ3ယောက်ကိုအငှားချဖို့လုပ်လိုက်တယ်တယောက်က James Gardner တယောက်က Dylan Levin နဲ့နောက်ဆုံးတယောက်ကတော့ Kova ဆိုတဲ့ဒီကစားမ3ယောက်လူငယ်ကစားမ3ယောက်ကို United ကအငှားချမယ်အဓိကကတော့Niki ဘက်ကလူငယ် Academy နဲ့လူငယ်စီကံဘိန်းမှာကြီးကြပ်တဲ့လူတယောက်ဖြစ်လာတဲ့အခါမှာ Under 23 coach နဲ့ဆွေးနွေးပြီးတော့ဘသူတွေကိုအသင်းတွက်တိုးတက်နိုင်တဲ့ကစားမတွေကိုအငှားချပြီးတော့ plan တွေကိုကောင်းကောင်းလုပ်နေရပေါ့ဒါအပြင် Manchester United မှာကျွန်တော်တို့ Marcos Rojo ရဲ့ Phil Jones တို့ Smalling တို့ Andres Pereira တို့ Diego Dalot တို့ Jesse Lingard တို့ဒီကစားမတွေကိုသူရှင်းထုတ်နေတယ်ကမ်းလှမ်းမဲ့အသင်းတွေကိုသူတို့စောင့်မျှော်နေပြီးတော့သူတို့အနေနဲ့မဖြစ်မနေရောင်းချဖို့ပြင်ဆင်ထားတယ်တကယ်လို့အခွင့်အရေးရခဲ့ရင်တော့ထိပ်တန်းအဆင့်ရှိတဲ့ကစားမတစ်ယောက်ကိုခေါ်ဖို့ပေါ့နောက် United မှာရာသီကုန်ကနေ့မှာဒဏ်ရာရသွားတဲ့လူရှော်ပေါ့ကာလာရှီဂျာနားနေတဲ့လူရှော်ကအခုလေ့ကျင့်ခန်းပြန်ဆင်းနေပြီလာမယ့်ရာသီမှာသူပြန်ကောင်းနိုင်တော့မယ်အခုလောလောဆယ်မှာချီချင်းဝင်းဒဏ်ရာကြောင့်ရက်သက်တစ်ပတ်တော်တော်လေးကြာနားနေရကနေလူရှော်ကအခု Brandon Williams နဲ့အတူ United အသင်းကိုပြန်လာမှာပါ Manchester United ရဲ့တိုက်စစ်မှု Marcus Rashford ကတော့ PSG 2021 edition ပေါ့ cover အပြည့်ရွေးချယ်ခံရတယ်သူနဲ့အတူ Messi Ronaldo လို superstar 2ယောက်အပြင်လူငယ်ကစားမတွေကအခုရန်နာမည်ကြီးလာတဲ့ Alphonso Davies လည်းပါတယ်ပြီးတော့မှ Marcus Rashford လည်းပါတယ်ဆိုတော့သူတို့2ယောက်နဲ့လူငယ်ဆရာကြီး2ယောက်နဲ့ဒီ charting 2ယောက်ပေါင်းပြီးတော့ PSG 2021 cover မှာ Marcus Rashford ပါဝင်ခွင့်ရပါတယ် Alphonso Davies အတွက်လည်းပထမဆုံးကနေဒါကစားမတွေထဲမှာ Champions League ရတဲ့သူဖြစ်မှတ်တမ်းဝင်ခဲ့သလိုသူ့အနေနဲ့လည်းဥရောပဆင်မြင့်မှာတိုင်းတာတစ်ခုဒီအကောင်းဆုံးကစားမဖြစ်လာတာပါဒုက္ခသည်လေးဘဝကနေတတိယနိုင်ငံကနေဒါကိုရောက်လာခဲ့တဲ့အဲဒီကမှတဖြည်းဖြည်းနဲ့မွန်ထရီရဲ့အသင်းကနေဘိုင်ယန်ကိုရောက်လာခဲ့တဲ့သူ့ရဲ့ကစားမဘဝတမုံချင်းချက်ချင်းကိုပြောင်းလဲသွားခဲ့ရတာပါဆိုတော့ Alphonso Davies အတွက်လည်းသူ့ရဲ့အောင်မြင်မှုအတွက်ချက်ချင်းသလိုပဲ PS cover မှာပါဒီရွေးချယ်ခံရတဲ့အထိဖြစ်သွားပါတယ်နောက်တစ်ခုကတော့ Premier League ကပဲ Arsenal တင်းပတ်ကိုကြည့်ရင် Arsenal ဟာ Gabriel ကိုစာချုပ်ချုပ်ဆိုခဲ့ပြီးသည့်တိုင်အောင်သူတို့အနေနဲ့နောက်ထပ်ဆန်နာဘက်လူငယ်ကစားမတစ်ယောက်ကိုထပ်ခေါ်ဖို့လုပ်နေတယ်အဲ့ကစားမကဘယ်သူလဲဆိုတော့ကျွန်တော်တို့အစောပိုင်းတွေက Arsenal အသင်းနဲ့သတင်းထွက်ခဲ့တယ် Arsenal ကလည်းခေါ်မယ်ဆိုပြီးကြိုးပမ်းခဲ့ဘူးတဲ့ပြင်သစ်ကလပ် Nice အသင်းရဲ့22နှစ်အရွယ်နောက်ခံကစားမပေါ့မာလန်ဆာပေါ့ဒီကစားမကဘယ်တန်းဆန်နာဘက်ကောင်းကစားနိုင်တဲ့သူပြီးတော့ပြောင်းရွှေ့ခြင်းအလွတ်နဲ့ရမှာဒီသူ့ကိုနာပိုလီတို့စီးတီးကလပ်တွေအပြင်အခုဆိုရင်ဒီချိန်ထဲမှာစပါတို့ချယ်ဆီအသင်းတို့ကလည်းစိတ်ဝင်စားသလိုဘာစီလိုနာအသင်းကလည်းစိတ်ဝင်စားပေမဲ့အာဆင်နယ်ဘက်ကသူတို့ရဲ့တတိယမြောက်ခေါ်ယူမှုအဖြစ်ထပ်ပြီးတော့သူ့ကိုရအောင်ခေါ်ဖို့လုပ်နေတယ်ဆိုတော့ဒီကစားမကိုခေါ်မယ်ဆိုရင်တော့အလွတ်ပြောင်းရွှေ့ခြင်းနဲ့ပဲရမှာပါဆိုတော့အာဆင်နယ်အသင်းအနေနဲ့နောက်ထပ်လူငယ်စန်တာဘက်တယောက်ကိုရအောင်ခေါ်နေတဲ့အသက်က22နှစ်ပဲရှိသေးတယ်ဆိုတော့တကယ် strong defensive partnership ကို Arteta တိစောက်ချင်ပုံရတယ်ဆိုတော့အသင်းမှာရှိတဲ့မပိုရှန်နေတဲ့သုံးမရတဲ့ကစားမတွေဖြစ်နောက်ခံလူတွေကိုအကုန်လုံးကိုရောင်းချမဲ့ပုံစံပြနောက်တစ်ခုကအခု Arsenal ဟာပြီးခဲ့ရက်ဘက်ကမှ free kick specialist ဖြစ်တဲ့ Brentford ရဲ့နီးပြတယောက်ကိုနီ
နီးပြအဖွဲ့ဝင်တွေကိုထည့်လိုက်တဲ့ဆက်ပီစီကိုထိမ့်သိမ်းရမှာဆက်ပီစီကိုကာကွယ်ရမှာဆက်ပီစီကနေဂိုးရရမှာဆွမ်းဆောင်နိုင်တဲ့နီးပြတယောက်ကိုအာထီတာရဲ့နီးပြအထဲကိုထည့်လိုက်တယ်အခုနောက်ထပ်တယောက်အနေနဲ့အသင်းကထွက်ခွာသွားတဲ့ဝါရစ် invisible ကစားမ Freddy ယွန်းပတ်ရဲ့နေရာမှာအစားထိုးဖို့ဒန်နဝင်းကစားမဟောင်းကြီး Dennis Bergkamp ကိုပြန်ခေါ်နေတယ် Dennis Bergkamp ကိုယ်တိုင်က IS ကနေထွက်ပြီးတဲ့အချိန်မှာသူ့ကိုအာဆနယ်ဘက်ကကမ်းလှမ်းမှုကိုအရင်တုန်းကအာဆနယ်က2ကြိမ်လောက်ကမ်းလှမ်းတယ်အရင်တုန်းကဒီအာဆင်ဗင်ကလက်ထက်ကကမ်းလှမ်းတာကိုသူညှင်းဆိုခဲ့တယ်အခုတော့မီခဲအာတီတာကိုယ်တိုင်ဆက်သွယ်ပြီးသားပြီးတော့သူ့ကိုအာဆနယ်အသင်းရဲ့လက်ထောက်နီးပြအဖြစ်အသင်းမှာဆက်လုပ်ပါဆိုပြီးတော့သူကမ်းလှမ်းမှုကို Dennis Bergkamp ကိုကမ်းလှမ်းခဲ့တာကို Bergkamp ကိုယ်တိုင်ကလက်ခံဖို့ရှိတဲ့အခါမှာယွန်းဘတ်ရဲ့ assistant coach နေရာကိုသူ့ကိုခန့်အပ်ဖို့အာဆနယ်အသင်းကစီစဉ်နေပါတယ်ဒါအာတီတာရဲ့ request ကြောင့်အာဆနယ်ဘက်ကကြိုးပမ်းတာပါနောက်တစ်ခုကတော့အခု Chelsea အသင်းကဘိုးသမားတစ်တယောက်ရှာဖွေတဲ့အခါမှာဒီနေ့ရာသီကမှပူပူနွေ့နွေ့ချန်ပီယံလိဝင်ခွင့်ရထားတဲ့ပြင်သစ်ကလပ် Reims အသင်းရဲ့ဘိုးသမား Eduardo Mendy ပေါ့ကဲ quality ကိုမှပြင်သစ်လိမှာပြီးခဲ့နှစ်ကအဆင့်3ထိရထားတယ်ဆဗီယာနဲ့အင်တာမီလန်ပွဲအပြီးမှာသူတို့အုပ်စုအဆင့်ကိုဓာတ်ရိုက်ဝင်ခွင့်ရတဲ့အနေအထားမှာချန်ပီယံလိပြိုင်ပွဲကိုအတွေ့အကြုံရှိတဲ့ Chelsea ကိုပြောင်းလာခြင်းနဲ့ချန်ပီယံဟောင်းလည်းဖြစ်တယ် Chelsea ဘက်ကလည်းဂိုးသမားလိုတဲ့အခါမှာ Chelsea ကအဲ့ဂိုးသမားကိုစောင့်ကြည့်နေတယ်ဆိုတော့ပြင်သစ်မှာလည်း Mendy ဆိုတဲ့နာမည်တွေကတိတ်ပေါ်တာဗျာဆိုတော့ Chelsea ဘက်ကအခုလောလောဆယ်မှာအဲ့ဂိုးသမားတယောက်ကိုသူတို့ target ထားတဲ့ဂိုးသမားတွေထဲမှာထပ်ပြီးတော့ကြိုးပမ်းမှုပြုလုပ်နေတယ်တစ်ချိန်တည်းမှာ Chelsea ရဲ့အပြောင်းအရွှေ့တွေကိုအဓိကတာဝန်ယူရတဲ့ Mariana ကဘာပြောလဲဆိုတော့သူ့အနေနဲ့ကစားမ2ယောက်ကိုအခုလောဆယ်မှာရှင်းထုတ်နေတာရှင်းထုတ်လို့ရတော့မယ်အဲ့ဒါက Bakayoko နဲ့ Emerson ပေါ့ဒီကစားမ2ယောက်ကိုယူရိုတန်း30ပေါင်28တန်းတန်ကြီးတတ်မှတ်ထားလို့အင်တာမီလန်ကလည်းပေးမယ် AC မီလန်ကလည်းပေးမယ်ဒါပေမဲ့ခက်တာကဒီကစားမတွေကိုအပိသက်ခေါ်တာထက်အငှားနဲ့တရားစီခေါ်ပြီးတော့မှအပိသက်ရောင်းချခွင့်ယူရိုတန်း30နဲ့ရောင်းချခွင့်ဝယ်ယူခွင့်ဆိုတဲ့အစာချုပ်ကိုထည့်သွင်းထားတယ်ဒါကို Chelsea ဘက်ကစဉ်းစားနေတယ်တကယ်လို့ဒီပြောင်းရွှေ့မှာဓာတ်ရိုက်ရောင်းချခွင့်ရရင်သူပေါင်54တန်းယူရိုတန်း60ရမယ်ဒါပေမဲ့ငှားဆိုရင်တော့နောက်တရားဒီကြမှာသူတို့ရမှာပေါ့ဒါလက်ရှိအနေထားပေါ့ Chelsea ရဲ့လူငယ်နောက်ခံလူလေး Timori ကို Rans ကိုအငှားချဖို့လုပ်နေတယ်အဓိကဂိုးသမားမန်ဒီကိုလာရခဲ့ရင်ထင်မိုရီကိုသူတို့အငှားချပေးမယ်ဆိုတဲ့ပုံစံမျိုးပြဆိုတော့လက်လောမှာအခုလောလောဆယ်မှာ Chelsea ဘက်ကအပြောင်းရွှေ့ဈေးကွက်ထဲမှာဘယ်သူတွေကိုထုတ်ရမယ်ဘယ်သူတွေကိုရောင်းရမယ်ဆိုတာကိုပဲစဉ်းစားနေတယ်နောက် Manchester City ဘက်က Kevin De Bruyne ကိုစာချုပ်သစ်ချုပ်ဆိုပြီးအသင်းကောင်းဆောင်ယာထုပါပေးဖို့လုပ်နေပြီစောပိုင်းတုန်းကတော့ Fernandinho ကိုပေးမယ်ဘာညာသတင်းထွက်ခဲ့ပေမဲ့ Kevin De Bruyne ကိုအသင်းကောင်းဆောင်ယာထုပေးဖို့ City ဘက်ကစီစဉ်ထားတယ်စီတီဘက်ကသူ့ကိုစာချုပ်တစ်မှာလက်မှတ်ထိုးဖို့အတွက်အသင်းကောင်းဆောင်ယာထုနဲ့ကန်လန်ထားတယ်ဆိုပြီးတော့တဆန်းသတင်းစာမှာဖော်ပြထားတယ်ဒါဘယ်လောက်ထိမှန်ကန်လဲဆိုတာတဲ့ De Bruyne ကိုစီတီဘက်ကအသင်းမှာဆက်ရှိစေချင်တာတော့အမှန်ပဲဒါကြောင့် Kevin De Bruyne ကိုလက်ရှိမှာဖက်ကွာဒီယိုလာအပါအဝင် Man City ဘက်ကအသင်းအတန်စာချုပ်တစ်ကြိုးစားဖို့လုပ်နေတာပါနောက် Man City ရဲ့နီးပြဖက်ကွာဒီယိုလာဟာသူတို့ရဲ့နောက်ခံလူဂျောင်းကန်ဆယ်လိုကိုရောင်းချမယ်ဘာညာလို့သတင်းထွက်ခဲ့ပေမဲ့အခုတော့ရောင်းချဖို့အစီအစဉ်မရှိတော့ဘူးလို့ပြောထားတယ်စောပိုင်းတုန်းကတော့ Nelson Semedo နဲ့ဒဲလဲမယ်ဘာညာပြောထားပေမဲ့အခုကျတော့ Semedo နဲ့မလဲတော့ဘဲနဲ့ဂျောင်းကန်ဆယ်လိုကိုပဲထားပြီးတော့ကျွန်တော်ပြောတဲ့ Mendy ပဲဖြစ်ဖြစ်ဇင်ချန်ကိုပဲတယောက်ကိုရောင်းချဖို့ရှိတယ်အထူးသဖြင့်ဇင်ချန်ကိုရဲ့မိန်းမက Guardiola ကိုဝေဖန်မှုတွေပြုလုပ်တဲ့အခါမှာဇင်ချန်ကိုပို့ပြီးတော့ထုတ်မယ်လို့ကျွန်တော်တို့မြင်နေဗျ Tottenham Hotspur အသင်းကလည်းအခုလက်ရှိမှာဒီသူတို့စိတ်ဝင်စားတဲ့ကစားမတွေကဘယ်သူလဲဆိုတော့ထူးထူးခြားခြား Southampton ရဲ့အသင်းကောင်းဆောင်ဖြစ်ရွေးချယ်ခံရတဲ့ James Ward-Prowse နဲ့ Leicester ရဲ့ကွင်းလေလူ NDD ပါပြောချင်တာက Spurs ကကွင်းလေပိုင်းမှာ Harry Winks ဆိုကစားမတွေတော်တော်များများကိုသူရောင်းချဖို့လုပ်တဲ့အခါမှာဒီခုနပြောတဲ့ကွင်းလေကစားမတစ်ယောက်ကိုခေါ်ခြင်းတယ်ဒါပေမဲ့ Ward-Prowse က9နှစ်သက်တမ်းတိုးထားတော့ခွေလွယ်ပါမလားဒါ Jose Mourinho ဘက်က test လုပ်ဖို့ရှိတယ်နောက်တစ်ယောက်ကတော့ကျွန်တော်ပြောတဲ့ NDD ပေါ့ NDD ကတော့ Leicester ရဲ့အဓိကခရာကစားမဖြစ်တော့ရောင်းချဖို့တော့မလွယ်ဘူးဒါပေမဲ့ပြောင်းရွှေ့ခြင်းမျိုးမျိုးပြီးရင်တော့အပြောင်းရွှေ့ကဖြစ်လာနိုင်တယ်နောက် Spurs ရဲ့နီးပြ Mourinho ကပဲဒီနေ့ရာသီမှာသူ့အတွက် Center Back Partnership ကိုသူရွေးချယ်ဖို့လုပ်နေတယ်ဒီကဒီ Tottenham Hotspur မှာနောက်ခံလူတန်ကာကာရဲ့Toby Alderweireld ရဲ့ Eric Dyer ရဲ့4ယောက်ရှိတယ်ဗျာ Davinson Sanchez ရဲ့ဆိုအဲ့ထဲကနေသူဘသူ့ကို Center Back နံပါတ်ဦးစားပေး2ယောက်အဖြစ်သူရွေးချယ်မလဲသူစဉ်းစားတဲ့အခါ Jose Mourinho ကတော့ခက်သူဆုံးဖြတ်ရမယ်လို့ပြောထားတယ်ဒါပေမဲ့သူ့အနေနဲ့အခုလောလောဆယ်မှာယာထားတာတော့ Eric Dyer နဲ့ဒီ Toby Alderweireld ကိုယာထားတယ်လို့ report တော်တော်များများမှာဖော်ပြထားတယ်ဆိုတော့ Eric Dyer က Jose Mourinho ရဲ့ favorite player ဖြစ်တဲ့ကြောင့်ဒါယာကို defensive role ကနေ center back အနေနဲ့ Mauricio Pochettino လက်ထက်အတိုင်းသုံးပြီးတော့ Toby Alderweireld နဲ့သုံးဖို့ရှိတယ်ဒါကတော့ကျွန်တော်တို့စိတ်ဝင်စားစရာနောက်ဆုံးရအပြောင်းရွှေ့ပါဒါကျွန်တော်တို့ပုံမှန်နေနဲ့ဒီ UK match ရဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါတယ်အခုလိုမျိုးကြည့်ရှုကြတဲ့ဘောလုံးချစ်ပြိသက်တွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အားကစားစီစဉ်တွေကိုကြည့်ရှုအားပေးကြတဲ့ကွန်မန့်ရေးပတ်ချက်ပေးကြတဲ့သူအားလုံးကိုဒီမှာပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်နေနော်